တငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်ရက်စပ်ပေးမယ့် Anime ကတော့ The Call of High School ရဲ့ Episode 13ပဲဖြစ်ပါတယ် Episode 13ရဲ့အစမှာပတ်မှုချင်းတို့ကမြို့ပြင်ကိုကြောက်နေတာကြောင့်တောင်းရသွားတဲ့ဂျက်ခဲကိုတားဖို့အတွက် Morito လိုလူငယ်တွေပဲရှိနေခဲ့ကာ Morito လည်းဂျက်ခဲကိုကြည့်နေရင်းနဲ့ခေါင်းထဲမှာပုံရိပ်တွေပေါ်လာခဲ့တယ် Mira ရဲ့အတန်ကြားမှာသတိပြန်ဝင်လာပြီး Mira ကခဏပြန်ဆုပ်ရအောင်လို့ပြောနေတော့ဂျက်ခဲကသူ့တို့အနားကိုရောက်လာကာစပင်ကိုဆွဲပြီးပြစ်ပေါက်လိုက်တယ်အဲ့မှာ Mira ကပြန်ချတော့ Mira ရဲ့ဓာတ်ချက်ကိုလက်ညှိုးနဲ့တားလိုက်ပြီး Devi ကိုလက်ပြန်တစ်ချက်ကျွေးလိုက်ကာသူကိုလာချတဲ့မော်ရီကိုလည်းချုပ်ထားလိုက်တယ်အဲ့မှာမော်ရီကငါးတငယ်ချင်းတွေကိုထိတဲ့မင်းကိုလုံအောင်ခွင့်မလွတ်ဘူးလို့ပြောရင်ရုံထွက်လိုက်ပြီးသူ့ဆရာတင်ပေးထားတဲ့အတိုင်းအကျော်လေးကိုနှိပ်ကချက်ခဲကိုပြေးကန်တယ်ဒေဝီနဲ့မီရာလည်းချက်ခဲကိုစွန့်စီဝိုင်းလောင်းကြပြီဂျက်ခဲကပြန်ကြုံတော့မော်ရီကလဲသွားတယ်အဲ့မှာမီရာလည်းမော်ရီကိုဝင်ကယ်လိုက်ပြီးဂျက်ခဲကသူတို့ကိုချုံနေပြစ်တော့ဒေဝီကသူတို့ကိုဝင်ကပေးရင်းနဲ့ပြေးလို့ပြောလိုက်တယ်အဲ့ချိန်မှာသူတငယ်ချင်းတွေတန်ရရသွားတာကိုမြင်တဲ့မော်ရီကဂေါရီကိုတတ်ခဲ့တဲ့အတိတ်ကိုပြန်သတိရသွားပြီးအဲ့ချိန်မှာသူ့ရဲ့ဒုက္ခလည်းမိုးပေါ်ကနေကျလာတယ်အနောက်ကိုကြည့်နေတဲ့လူတွေလည်းအံ့ဩနေကြပြီးမန်ဒေါနဲ့သစ်စ်လည်းမော်ရီကမြောက်ပြင်ဆုံးမခုံးဆိုတာကိုသိသွားကမော်ရီကဒုက္ခကိုင်လိုက်တော့သူ့ရဲ့ခေါင်းစည်းကပေါ်လာတယ်အဲ့နောက်မော်ရီကသူ့ရဲ့ဒုက္ခကိုသိလိုက်ပြီးဂျက်ခဲလည်းမြောက်ဆုပ်မင်းရဲ့အစွမ်းကိုပြဆန်းလို့ပြောရင်စချကြကမော်ရီကလှန့်သွားပြီးဂျက်ခဲရဲ့အကောင်တွေကိုကျုံနေခဲ့ကဂျက်ခဲကလည်းဒုံးနဲ့လိုက်ရိုက်တယ်အဲ့မှာဂျက်ခဲကလက်ဘင်းကိုညှစ်တော့မော်ရီကဘိုက်ကိုဒုံးနဲ့ထိုးလိုက်ပြီးဒုံးပေါ်ပြေးတက်ကဒါငါးတငယ်ချင်းတွေတွက်လို့ပြောရင်ဂျက်ခဲကိုရှက်ထိုးတယ်အမဂျက်ခဲကငါကအရှုံးသမားမဟုတ်ဘူးလို့អော်တော့မော်រីကတိတ်နေကိုခေါ်လိုက်ပြီမိုးကြိုးတွေပြစ်ချလိုက်တာကြောင့်ဂျက်ခဲလည်းမှောက်သွားခဲ့တယ်အဲ့ဒါကိုကြည့်နေတဲ့ပတ်မှုချင်းကမော်រីကငါတို့လို့ခေါ်ရရဲ့အဆန်ကိုငှားသုံးနေတာမဟုတ်ဘူးသူကိုယ်တိုင်ကခေါ်ဖြစ်နေတာလို့ပြောလိုက်ပြီးမန်တော့လည်းမယုံနိုင်ပဲဖြစ်နေခဲ့ကသူ့လူတွေနဲ့အတူထွက်ပြေးသွားခဲ့တယ်မီရာတို့လည်းမော်រីကိုအချင်းနေနေမင်းနေခဲ့ပြီးမော်រីကဘိုက်ဆာကြောင့်နဲ့သူ့ရဲ့မှတ်ဉာဏ်တွေကဝေဝါးနေတယ်လို့ပြောနေတော့ခေါင်းပတ်ကြောင့်နာကျင်လာခဲ့တယ်အဲ့ချိန်မှာဂျက်ခဲကပြန်ထလာပြီးကောင်ကြီးဖြစ်ပြောင်းသွားကသူတို့ကိုချတော့မော်ရီလက်ရှောင်ရင်းနဲ့သူရဲ့ဒုံးနဲ့တိန်ကိုခေါ်နေခဲ့ပေမဲ့မရခဲ့ဘူးအဲ့မှာအီဖြိုးကမော်ရီကိုဖတ်ပြီးငါ့ကိုလည်းအာကိုအောင်လို့ပြောကဒေဝီနဲ့မီရာတို့ကလည်းငါတို့ရှိသေးတယ်လို့ပြောရင်ပခုံးလေးကိုဖတ်လိုက်ကဂျက်ခဲကိုချဖို့သွားတယ်အဲ့နောက်သူတို့လေးယောက်ပေါင်းရတိုက်ခွက်ကြောင့်ဂျက်ခဲလက်ခံနေရပြီမော်ရီကသူ့ရဲ့ငကားကန်ချက်အစ်စ်ကိုတုံးကပွဲသိမ်းလိုက်တယ်။အဲ့ကန်ချက်ကြောင့်မိုးပေါ်ပြန်လင်းသွားခဲ့ပြီးကောင်းကင်မှာငကားပုံပေါ်နေခဲ့ကဂျက်ခဲလည်းသိဆုံးသွားခဲ့တယ်။ဂျက်ခဲစီကထွက်လာတဲ့တောက်ရအပိုင်းစကိုအီဖြိုးကယူထားလိုက်ပြီးတစ်ဖက်မှာတော့ဘိုရာကလမ်းမားက The Six King On Yon စီကိုရောက်သွားတယ်။တိုက်ပွဲပြီးသွားတော့ဒေဝီကိုစွန်ကာတို့ကကျေးဇူးတင်နေပြီးအဲ့ချိန်မှာ King On Yon ကရောက်လာကဘိုရာကြောင့်နှစ်ပတ်စောပြီးနိုးလာလို့ဒေါသထွက်နေခဲ့တယ်။အဲ့နောက်ကင်ယွန်ယွန်ကပြိုင်ပွဲကိုနိုင်တဲ့မော်ရီတို့ကိုဆူတောင်းမှုပြောတော့မီရာနဲ့ဒေဝီလည်းသူတို့လိုချင်တာမရှိတာကြောင့်မော်ရီကိုဆူတောင်းခွင့်ပေးလိုက်တယ်။အဲ့မှာမော်ရီကသူ့ဖိုးကိုပြန်လိုချင်ပေမဲ့လက်ပြတ်နေတဲ့စွန်ကာတို့ကိုကြည့်ပြီးဒီတိုက်ပွဲမှာရတဲ့ဒဏ်ရာတွေကိုပြအောင်လုပ်ပေးဖို့ပြောလိုက်တယ်။အဲ့မှာကင်ယွန်ယွန်ကမော်ရီပြောတဲ့အတိုင်းလုပ်ပေးလိုက်တာကြောင့်စွန်ကာတို့လည်းသူတို့ရဲ့လက်တွေကိုပြန်ရသွားခဲ့ပြီးဤဖြိုးလည်းဝမ်းသာနေခဲ့ကသူ့ရဲ့အစွမ်းနေကုန်သွားလို့ကလေးပြန်ဖြစ်သွားတဲ့ကင်ယွန်ယွန်ကိုမော်ရီကပါးရီဆွဲညစ်နေပြီးဘိုရာကလည်းလက်စားချေဖို့လုပ်ပေးမဲ့မနိုင်ခဲ့ဘူး။ကင်ယွန်ယွန်ကတည်ဆုံသွားတဲ့လူတွေကိုတော့ငါမကယ်နိုင်ခဲ့ပေမဲ့ဂျင်ထဲချင်းကအသက်ရှင်နေသေးတယ်လို့ပြောတော့မော်ရီလည်းစိတ်အေးသွားပြီးပင်ပန်းလုံးလုံးအိပ်ပျော့သွားခဲ့တယ်။အဲ့နောက်ဤဖြိုးကိုကင်ယွန်ယွန်ကတော့အပိုင်းစားတွေကိုလက်ချဖို့ပြောလိုက်ပြီးဤဖြိုးကတော့ကဘာလဲလို့မေးတော့ကင်ယွန်ယွန်လည်းတော့ဆိုတာလူသားတွေကဂေါကိုတတ်နိုင်တဲ့တခုသီးသောစွမ်းအားလို့ရှင်းပြလိုက်တယ်အဲ့နောက်မော်ရီရဲ့ဆရာကတည်သွားတဲ့ဂျုံကျဲစန်းကိုမင်းကလူတွေအများကြီးကိုကယ်တင်ထားပြီးမင်းကိုမင်းကြတော့ကယ်ဖို့မေးနေတာလားလို့ပြောကဝမ်းနေနေရင်ပမှုချင်းတို့ကလည်းနောက်လာမဲ့သမရရွေးကောက်ပွဲကနေတဆင့်တနိုင်ငံလုံးကိုအပိုင်သိမ်းနိုင်ဖို့ကြံနေတယ်တဖက်မှာတော့မော်ရီကဟင်းနှံရလို့လိုးလာခဲ့ပြီးမီရာကသူ၃လလောက်အိပ်ပျော့နေတာကိုပြောပြကမော်ရီကိုမှတ်ဉာဏ်တွေကိုပြန်ရချင်ရင်နင်းရမွေးရမြေမြောက်ပင်ရံတောင်ကိုတော့ရမယ်လို့ခင်အွန်ယောင်းကမှာခဲ့တာတွေကိုပြောပြခဲ့တယ်အဲ့ဒါကြောင့်မော်ရီတို့လည်းမြောက်ပြင်တောင်ကိုတောဖို့ဆုံးဖြတ်လိုက်ပြီးတဖက်မှာတော့အဖမ်းခံထားရတဲ့ဂျင်ထဲချင်းကမော်ရီမင်းသားဆိုရင်ငါ့ကိုလည်းအနိုင်ယူနိုင်တယ်လို့ပြောနေခဲ့တယ်အစုံနဲ့ကြည့်ရှုပေးခဲ့ကြလို့တငယ်ချင်းတို့အားလုံးကိုထူပါချစ်သူတင်ရှိပါတယ်